တာလီဇွန်မိုးထားစားချက်ပါအရဗီရခိုင်ဘာသာအစီအစဉ်ဂါနင်ကရုဆိုပါရယ်ဒေလီဘက်တုံးတီထင်မှာရခိုင်မရပိုင်းကုမလို့နေမှာရေကောက်ပွဲကြောင်းပါဖရိုက်ဖို့မဟုတ်ပြန်ဆိုရတဲ့တုံးရသီတောင်ကစခင်လူတိုက်ပွဲကောင်အနေကဒေသခင်တီထော်ပရီနေရာဆိုရတဲ့တုံးကြောက်တော့စိတ်ပိတ်ဆောင်စခင်ကဒုက္ခတိတူးမှာကိုဗစ်ပိုးတွီးလာဆိုရတဲ့တုံးမတူကွေးပရမျိုးနွယ်များတွေကိုပါဝင်ဖရီရှင်လိုရတဲ့တော့ရေကောက်ပွဲဝန်ရောက်ရှင်ပရိုင်ရာဆိုဖရိုက်တီလော့ကမန်ပါတီကပရိုဂရမ်လိုက်တဲ့တုံးဒီကိုနှာဆောင်ဖို့ဖရိုက်ပါရယ်ရခိုင်မရပိုင်းကမလို့နေကိုခုမှာ2020အထွေထွေရေကောက်ပွဲမကြောင်းပါနိုင်ပြဲလို့ပြည်ထောင်စုရေကောက်ပွဲကော်မရှင်ကအောက်တိုဘာ6ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ရောင်းကုမလို့နေဆိုပုံနာကျွန်းကြောက်တော့မရဦးမွန်ဘရာမရေဘုံပေါတော့နဲ့ဘူးစီတော်မောင်တော်ရသစ်တော်မလို့ဖိုက်ခဲ့ပါတယ်။ရောင်းဘရွန်ကြောက်ဖရူအန်နဲ့တောင်ကုန်းစိတ်တွေကနေမရတဲ့ရှိုးမှလည်းကြောင်းပါဖိုက်ဖို့မဟုတ်လို့ထုတ်ပြန်ရှာမှဖော်ပြပါတယ်။ရသစ်တော်မလို့နဲ့အောင်သာစင်နဲ့ထီဆွေးကြေရောအနေမှာရခိုင်တက်တော်အေကခရီးကိုယူထားတဲ့စိုးမိုးတောင်ကုန်းစခန်းတွေကိုပရမလာဖန်ယူခါတဲ့ဒေါ်တာနဲ့တိုက်ပွဲတွေအပရင်လဲဖိုက်ခါရဲလို့တမ်ဘော်ကသတင်းထုတ်ပြန်ပါတယ်။အေကတော့အော်တိုဘာ7ရက်နေ့ကတနင်္ဂနွေဖိုက်ပွားခါရဲရောင်းတိုက်ပွဲမှာမရမတမ်ဘော်ကခရီးရီလီအားအလုံးလုံးနဲ့တိုက်ခိုက်ခါရဲဒေါ်တာနဲ့တေဆုခါရဲလို့သူတို့ဘွီကေစာမျက်နှာမှာရိတာထားပါတယ်။အမျိုးသားလွတ်တော်ကိုစလေဦးခင်မောင်လည်းကတော့ရောင်းတိုက်ပွဲဆိုရောင်းချီရိုဒီအနေတော်ကြီးမှာဖိုက်ပွားခါရဲတိုက်ပွဲတွေထဲကပရောင်းထန်ဆုံးတိုက်ပွဲလို့ဆိုနိုင်မလား။အောင်သာစီရောကနေအိမ်ဆင်းဆောင်မိတ်လောင်လာရလို့ပြောပါရယ်အနေတဝိုက်ကကြေရောငါရောကဒေသခံဆုံထောင်လောက်လေးဘေးလို့တော့ကိုထော်ပြီးနေကြရပါရယ်ကျောက်တော်မျိုးနဲ့သာသနာ့ပြည်မှာဒုက္ခသည်စခင်ကစိတ်ပိတ်ဆောင်တုံးမှာအော်တိုဘာဆီလေးရနေကကိုဘေးပို့တူရှိရရလို့မျိုးနဲ့ဆရာဝန်ကြီးဒေါက်တာသင်ထွန်းယူကဒီပရူဖရိတ်ကပါရယ်အသားရှိစင်း၅နိုင်ရယ်အဖော့အတူဆိုအသားရှူချက်ဖြာနာခရောင်းဆိုးစားရယ်ရောကလက္ခဏာဒီကောရောင်းနေညစာပိုင်းခနိုင်နာရီလောက်မှာကျောက်တော်မွန်နဲ့ဆေးရုံကိုရောက်ရှိလာပါနာစိတ်ဆေးခရတဲ့အခါပိုးတူရှိခရသလိုဆိုပါရယ်လာရှိရောင်းစိတ်ပိတ်ဆောင်စခဲမှာဒုက္ခတွေတရာကြလို့ရှိမနာအလားလားကင်သက်ထားပါရယ်ရခိုင်ပြည်နယ်အတွင်းကမတူကွေးပြားရဲမြို့နယ်စုတီအရေးကိုပါဝင်ဖရီရှောင်းဖို့တာဝန်ရှိရလို့ခင်ရယ်ဒေါ်တာနဲ့2020ရေကောက်ပွဲမှာဝန်ရီခင်ဇော်လို့တင်တွင်းမွန်နဲ့မေဆနာနဲ့အမတိုင်ပြည်နယ်လွှတ်တော်ကိုယ်စားလှယ်နေရာကိုဝန်ရောက်ရှင်းပြဖို့ကမန်မျိုးသားတိုတာရေးပါတီအထွေထွေတောင်းရမှုဦးတင်လှိုင်ဝန်ကပြောပါရယ်ကမဲမျိုးသားတိုတာရီပါတီဇော်တင်တွင်းမှုနေတော့ကပရီနေလွတ်တော်မေဆန်တာနဲ့အမဲတိုက်နဲ့ပရီသူလွတ်တော်နေတာဘရန်ဝန်တိုက်ဒေသကြီးလွတ်တော်တာမွေမေဆန်တာနဲ့အမဲနိုင်နဲ့မရင်ကုန်မောင်ကလာတောင်ရွံ့မေဆန်တာနဲ့အမဲတိုက်ရုံမှာဝန်ရောရီခင်လာဖို့လည်းဖိတ်ပါရယ်တတော်ဒီပရိမာတောင်ကောက energy ကိုစလီလောင်း၃ရောက်ဖန်စီခင်ရတဲ့တတော်ဆောင်ဘက်ကိုထုတ်လုံးပြလာဖို့ဖိတ်ပါရယ်တောင်ကောမှုနေတော့ကဝန်ရောရှင်ပရိုင်လာဖို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီလွတ်တော်ကိုစလီလောင်း၃ရောက်ကိုလာနာကန်အဖွဲ့တစ်ခုကဖန်စီလာရီလို့ NLD ပါတီတာဝန်ရှိသူဒီကအတီပရူပါရယ်ရဟိုင်းဘီနေစီဘုံဝင်ကြီးဟောင်းဦးမောင်ဒေါ်နီနီမေမြောင်ရိုးနဲ့အမျိုးသားလွတ်တော်ကိုစလီလောင်းဒေါ်ရှိုက်ရှိုက်ရှောရိုးဆိုအော်တိုဘာဆီလေးရနေကတောင်ကောမှုနေဖောင်ခါကျိုးရကိုလာရောက်တဲ့မေဆွေစီရုံရီခရီးစဉ်အတွက်မှာပါတီဝန်တယောက်ရဲ့နေမှာနိုင်ခေါဘာထမွန်စားနေရှင်လာနာကင်တစုကရောက်ရှိလာမနာထူထောင်ရိုင်းနာကရုတုပနာစားလီနဲ့ခေါ်ဆောင်လာဆိုတော့ NLD ပါတီတောင်ကုန်းလို့နဲ့ဥက္ကဋ္ဌဦးတင်သိမ့်အောင်ကပြောပါတယ်သူတို့ကိုဖန်စီလာတဲ့အဖွဲ့ထဲမှာဘောလုံးအကစားဝဲဆောင်ဝဲဆောင်ထားတဲ့လာနာကင်လေးယောက်ပါမနာမေဆွေစေရုံရီတို့အသုံးပြဖို့ယူဆောင်လာတဲ့ငွေတီနဲ့လာကင်ဖုန်းလေးကိုလည်းသိမ့်ယူပနာကိုစလီလောက်မဟုတ်တဲ့အခရာ၃ယောက်ကိုတော့ပရင်ထရပီခါရီလို့လွယ်မရောက်လာတဲ့ကိုသန်းစင်ဖြိုးက RFM မှာဘိုင်းကိုပရိုကတ်ထားပါတယ်ရခိုင်တက်တော့ AA ဖွေကဖိုင်နိုင်ဂရောင်းပရော့ဆိုနေခဲ့ကလေး AA ဖွေကတော့ဧတတုံးကိုမသိရသေးဂရောင်းပရော့ဆိုဆာကလွေလို့လာရှိရှင်ဒီတစုံတရာပရော့ဆိုလာရဲ့ပရှိသိမ့်ပိုင်ဇာဖွေစီကကလေးသူတို့ကိုဖန်စီလာကောင်အော်တိုဘတ်စီခနရနေညစာပါတီဝင်ခင်ပရော့ပါလာဆိုမရှိပါနိုင်ငံလေးစင်ရာရေကောက်ပွဲဝင်ခဲ့ဖို့လွတ်တော်ကိုစလေလောင်းဒီကိုလာနာအာကိုနဲ့နိုင်ထစီနွန်လို့ဆိုဒီကိုလာမခင်ဂရောင်းနဲ့ဇာဖွေစီကမဆိုပရင်လွှဲပြီးတော့ဆိုရှောင်းဂရောင်းဦးတင်သိန်းကပရော့ပါတယ်ကျွန်တော်ရာရှင်ဆောက်ပြီးတော့ဖောင်းသားကျောင်းကကျွန်တော်ရောက်တဲ့ချိန်မှာနည်းနည်းဟိုသမင်းဆောက်ပြီးတယ်ဗျာသမင်းဆောက်ပြီးတော့ပဲအဲ့ဒီလက်နဲ့ကန်ဖွက်တက်လာပြီးတော့အဲတို့ပေါင်းတော့ပေါင်းတော့ဗျာဈိုက်တယ်လို့တော့ကျွန်တော်တို့သိကြဗျာအော်ဈိုက်တယ်လို့အဲမင်းအောင်ဆိုရင်ဈိုက်ခံရတယ်ပေါ့တော့ဟိုသွားတော့တချို့လည်းဈိုက်ခံရတယ်လို့ကြားကိုစလီလောင်းတို့ချိုဖန်စီခံရမှုနဲ့ပဲသိမလားအခရာကိုစလီလောင်းတီဂရာဂါဆိုရီမုံကိုသိရဖို့စိတ်တွေမလို့နဲ့အမဲနိုင်မေးစင်နာနဲ့ပရင်လွှတ်တို့ကိုစလီနေရာကနေတသိပေါကလာရီခင်ဖို့ကိုနိုင်စို့ကိုမိမရတဲ့အခါမှာចောင်းသားဘောကနေနိုင်ငံရေးလှုပ်လာတဲ့သူဖက်တဲ့တော်တာနဲ့သူ့ဘောအများကမလို့မုံထားစိတ်မရှိလို့လေရောင်ဂရေဂရောင်းပရော့ပါတယ်ဟာငါကောမောနိုင်ငံရေးထိမှာဖြစ်ချင်းဝင်လှုပ်လာပေးသူတော့လှုပ်လာတယ်ចောင်းသားဘောကဘောလူမွေးလှုပ်လာတယ်လူနဲ့ဖက်တယ်ပေးသူတော့လေအများကြီးလှုပ်ထားလို့လည်းဖက်တယ်တပီကိုပေးသူကလည်းကိုကိုမြတ်ချီလေးလေးရံကြေပုံနာမဝရနေလူမိုးပိုစီတီကအသာတကားပြည်သူဒီကလေးတော့ကိုကိုဆိုင်မနေတဲ့ဘုကိုအချင်းချင်းမလေးလောက်လာတယ်ရပါတယ်လောက်လာလူပြောဖတ်တဲ့တော်နဲ့ကိုကိုပုံမှာမလုံးမှုတော့တဲ့ရှိဖို့လို့လေမထောင်းပြည်သူကကိုကိုဆိုင်တယ်လို့ရံကြေတော်နဲ့တောင်ကောင်းစိုးရင်ကတော့မထားလာရှိမှာတော့ NLG တောင်ကောင်းမွန်းနေမေဆွေစေုံရဲကင်နာတီကိုရဲနာထားရတယ်လို့ပါတီတောင်ဝန်ရှိသူတီကပြောပါတယ်အရပ်ပြေ
Arabic High Bada Zingo, Samuel Nasson, Kagate, Toda Shanti Alo, Shonen Shemri Gabazi, Jesu Tombare.